ကျန်တဲ့ပတ်သက်ပြီးတော့အရင်နှစ်တုန်းကညီမဒီ Sky Net မှာပဲပေါ့နော် MNTV မှာတချင်းတွေဆိုခဲ့တယ်အခုနှစ်ကိုတော့ညီမဟိုဘယ်မှာမှတော့ confirm တော့မသိသေးဘူးပေါ့နော်ဒါပေမဲ့အဲညီမအနေနဲ့ကတော့ dancer တွေနဲ့ညီမ performance အသစ်တွေနဲ့ဆက်ပြီးတော့တက်ဆက်တော့လို့ရှိပါတယ်ဟုတ်အဲ့ဒါကြောင့်ညီမကတော့ဟိုတစ်နှစ်ပေါ့နော်ဒီ 24th မှာညီမအဲ24နှစ်မှာစပြီးတော့ကြံမတ်စထိုင်တယ်ဘောနော်ရှင်းနေတော့တစ်ခါမှမလဲဘူး24နှစ်လဲပြီးတော့25နှစ်မှာ MS Sky Net ထိုင်တယ် Sky Net မှာသချင်းဆိုရဲဆိုတော့ဟိုလဲတာတစ်နှစ်လောက်ပဲလဲဖြစ်တယ်ဒီ25 26ပေါ့အခုဆိုတော့ second year ပေါ့နော်သချင်းဆိုပြီးရောအနုပညာရှင်ဖြစ်ပြီးရောဒုတိယနှစ်မှာတီးဆိုမယ်ဆိုတော့အဲသချင်းနဲ့ပတ်သက်အမှတ်တရကတော့အဲ့လောက်မရှိဘူးဟုတ်ဟုတ်ကဲ့အဲသချင်းနဲ့ပတ်သက်ပြီးတော့ဒီကတော့ဟိုဘောနော်အရင်ကြီးဟိုပေါ့ပြောပါအရင်မလွန်ကဲဖို့တခုပါပဲကျန်တာတွေကတော့ကိုယ့်ကိုကို limit လေးနဲ့ဆိုတော့အားလုံးအဆင်ပြေပါပါဟုတ်ပါအဲ့တော့ဒီညလှူရှားမှုကတော့ဆိုပြီးဒီလွန်ခဲ့တဲ့ဒီ March ပေါ့နော် March 18မှာဒီမဟာဗန်လပန်းချန်မှာပဲဆိုပြီးနေ့ရက်ခွေလေးပေါ့နော် second album လေးကိုဟုတ်ထုတ်ဖြစ်ပါတယ်ပြီးတော့တချံအတွက်တော့အခုဒီပေါ့နော်ဘယ်မှာဖြစ်မလဲမသိဘူးနေပြီးတော့မဟုတ်ရန်ကုန်ပေါ့ဟုတ်ဟုတ်ကဲ့အဲ့ရတဲ့ရှင်ပေါ့နော်နေရလွမ်းနေသူတို့ကတော်တော်များလေးကြိုက်ကြပါတယ်ဟုတ်ဆိုဖီမန်ထန်အတိုင်းတော်တော်သဘောတော့ကြကြပါတယ်ဒါပေမဲ့ဒီပြောမလဲနောက်ထပ်စောင့်ကြည့်အောင်ပါပေါ့နော် MTV နဲ့ပို့ပြီးစောင့်ကြည့်အောင်ပါပေါ့ဟုတ်ပထမခွေနဲ့ရောပြိုင်တက်နဲ့ဘယ်လိုကွာချပြီးတော့အားပေးရတွေ့ရမလဲပေါ့နော်ဟုတ်ကဲ့ပထမခွေဒုတိယခွေဆိုဒုတိယခွေကိုပို့အားပေးရတော့ညီမတွေ့ရပါပေါ့နော်ပထမခွေတော့ကလည်းအကုန်လုံးရောင်းရတယ်ပေါ့နော်အခုဒီခွေမှာလည်းဒီ second album မှာလည်းတော်တော်များအားပေးကြပါတယ်အဲပြည်တည်းအားလုံးပဲခုပေါ့နော်အဲကြာခင်မှာဒီနှစ်သစ်ပေါ့နော်ရောက်တော့မှာဆိုတော့အားလုံးပဲပေါ့ဒီအဲဘယ်လိုပြောမလဲ Happy New Year ပေါ့ဟုတ်ပြီဆိုပြီးရဲ့ဒီနေ့ရဲ့ခွေလေးကိုလည်းအားပေးကြပါလို့ကိုယ်တိုင်ဝယ်ပြီးရောပေါ့နော်ဆိုပြီးအမခံပြည်သက်တကယ်ပေါ့နော်ဆိုပြီးချစ်တဲ့ပြည်သက်တွေမှန်တယ်ဆိုရင်ကိုယ်တိုင်ဝယ်ရောက်ပြီးအားပေးကြပါလို့ပြောချင်ပါတယ်ဟုတ်